ျွန်တော်ရဲ့အိမ်မှာကြောင်လေးနဲ့ခွေးလေးရှိတယ်။ကြောင်လေးတွေကလိမ့်မှာပဲမဲ့ကျွန်တော်အိမ်ကခွေးရဘလို့မကိုစကားနာမထောင်မြေရန်ဟိုဆော့လိုက်ဒီဆော့လိုက်နဲ့လုံးဝကိုထိန်လို့မရအောင်သူ့ကိုနားလဲဖို့ဆိုရင်ကျွန်တော်သူ့ကိုနားလဲအောင်ဘလို့လုပ်ရမလဲကိုမသိဘူးအဲ့ဒီမှာကျွန်တော်တာဆန်စကားကိုတွားပြီးတော့တတိရတယ်တကယ်လို့တော့ကျွန်တော်တလေးဆန်နေနဲ့ရင်းနှီးသွားရင်ပင်ချင်းလေးလို့လဲကျွန်တော်နားလဲနိုင်မှာပဲဆိုပြီးတော့ကျွန်တော်တွေးမိသွားတယ်အဲ့ဒါနဲ့ကျွန်တော်တလေးဆန်ရုံကိုတွားဖို့အတွက်စီစဉ်လိုက်တော့တယ်။တလေးဆန်ရုံတွားဖို့အတွက်ကျွန်တော်ဒီဘောကလေးကိုလမ်းပြောခေါ်တယ်။ဘာလို့လဲဆိုတော့ဒီဘောကလေးကတလေးဆန်ရုံလမ်းသိရမလို့ဂျင်နန်းနိုင်ကြီးကမှလာ။တလေးဆန်ရုံတွားတဲ့အခါကျဂျင်နန်းနိုင်ကြီးပါခေါ်ဖို့အတွက်ကျွန်တော်ဂျင်နန်းနိုင်ကြီးအိမ်ကိုတွားကြတယ်။အဲ့မှလေးလမ်းမှာလမ်းတော့တော့ကျွန်တော်ခုံဆွနေရပဲ။အဲကျွန်တော်ရဲ့အိမ်လည်းလူဆွဲတော့မှဆိုတော့ကျွန်တော်တို့ဂျင်းနဲ့ချိန်ပြီးတော့တွားကြတယ်။ Stabilizer မှာပါတော့လက်က Auto Stabilizer လုံးပေးတာ။ပါတဲ့နေရာတော့တော်တော်ဝေးရဲ့အဲ့ဒီမှာလမ်းမှာရှူကင်းနေအလှပကြီးနေနေလေအိမ်ပေါ်မှာအဲ UFO ဒီတခုတွေ့ရဲ့ဘာလို့အိမ်ပေါ်မှာ UFO ရောက်နေအောင်အကြည့်ရတာ UFO ဘာထင်လဲအဲ့အဲ့ဒါလည်းကျွန်တော်သွားနေရင်လည်းစီရကုံနေရာကြောင့်မလို့ကျွန်တော်တို့စီဆိုင်ဝင်ပြီးတော့အဲစီသွားဖြစ်ကြတယ်စီဖြစ်ပြီးသွားတဲ့အခါမှာတော့ကျွန်တော်ရဲ့စီရ E ရနဲ့ F ကိုတက်ရောက်သွားတယ်အော်ပြောင်းပြန်ပြီးသွားတာကျွန်တော်တို့က license မှာပါတာကြောင့်မလို့ modification ရှောင်ပြောက်သွားတယ်ရှင်းပါဘူးဘာလို့ပြောင်းပြန်ပြောင်းကြတယ်အကယ် license ရှိပေမဲ့လူ license မရှိရကြမလို့ကျွန်တော်တို့ motorbike ကိုမနေ့ဟိုသွားလိုက်ကြည့်သွားတယ်နဲ့ပက်ပြီးချောင်းမိသွားတယ်တကယ်လို့ဒါဖမ်းမိသွားရင်တော့ကျွန်တော်တို့တလိဆိုင်ကိုရောက်မှာမဟုတ်တော့နောက်ဆုံးတော့ကျွန်တော်တို့ဂျင်နာနိုင်ကအင်ဂျီကိုရောက်လာတယ်ဒီလက်ကလေရေနဲ့ပြည့်နေကြမလို့တကယ်လို့ဒါကျွန်တော်တို့ဆိုင်ကလဲသွားရင်တော့တော်ရင်နှစ်အောင်လုံးရေချိုးပြီးအင်ဂျီရတော့ပါဂျင်နာနိုင်ကအင်ရ PC မှာတော့ကျွန်တော်တို့အဖက်မလို့လှည့်ထားသွားတယ်ဒါပေမဲ့ကျွန်တော်တလိဆိုင်ကိုသွားပြီးရင်တော့ဒီတလိဆိုင်တွေကိုနားလည်လာတော့ပါပါအဲ့လိုနဲ့ကျွန်တော်တို့၃ယောက်ဆိုင်ကယ်နှစ်စီးနဲ့တူတူသွားကြတယ်ပေါ့ဗျာ။ဖိုင်တာရေးရှိရတော့အဲဘူဘာမဘေးနဲ့လူကြီးကိုဆိုင်ရဲကမှကောက်ဆင်ရတယ်။အဲ့ဒီမှာကျွန်တော်မော်တော်ဘီကေနဲ့စတူရဲ။မော်တော်ဘီကေရှိရလား။ရှိတယ်မော်တော်ဘီကေ။ကျွန်တော်တို့သွားမယ့်နေရာတက်တက်မှာမော်တော်ဘီကေလေးရောက်နေသူတို့ရှိတာကျွန်တော်တို့ဖြတ်လိုက်ရင်အဖမ်းခံရတော့မှာကျွန်တော်တို့ရာကားဘီယာနေဖြစ်သွားတော့မော်တော်ဘီကေလေးကကျွန်တော်တို့မမြင်မနဲ့ကျွန်တော်တို့ဒီမော်တော်ဘီကေနေရာနေမှာလွတ်သွားတယ်တော်ရရဲ့ပုံမောရင်ကျွန်တော်တို့မော်တော်ဘီကေဖမ်းခံရပြီးတလိဆိုင်ရုံကိုရောက်မှာမဟုတ်တော့မတိလို့ဒီဘောကလေးနောက်လိုက်ပါလိမ့်ဆိုမှဒီဘောလေးကသူလည်းလမ်းမတည်ဘူးတဲ့ကျွန်တော်တို့ရေဟိုရှောင်းတီရှောင်းဟိုသွားတီသွားနေဇီလန်နေတဲ့အထိပါရောက်သွားတယ်ဇီလန်နေဆိုတော့လေဆိုင်ကလေးကတော်တော်ကိုကြက်တယ်ကျွန်တော်တို့မနဲ့ထိပြီးမောင်းရတယ်ဇီလေးကနေပတ်သွားပြီးသွားတော့ကျွန်တော်တို့အရန်ဖုံထူတဲ့လမ်းကနေဆိုင်ကလေးဆက်ပြီးတော့မောင်းကြပါလေ။ငါတို့မှာကျုံဘက်ကသွားရင်ရနေပြီလို့မော်တော်ဘီကေချောက်ဖို့လမ်းကျုံလမ်းကြပြီးပတ်သွားတာမလေး။ပြီးရနေမနေ့စားစားဖို့တည်းကျွန်တော်တို့ရေတကူမှစားကြတယ်။ပြီးရပါတော့။ထမင်းတော့ကဘလောက်လဲ။ထမင်းတော့ကဘလောက်လဲ။ထမင်းတော့က1000ပဲ။ထမင်းနဲ့1000ပဲ။ဟုတ်လား။အဲကျွန်တော်ထမင်းတော့ပြအဲအဲ့ဒါကြီးပဲဘာကြီးရလိမ့်လဲကျွန်တော်။ထမင်းတော့ပြအောက်ကြီးထောင်းပါလား။ဟုတ်လား။ကျွန်တော်လည်းထမင်းတော့ပြလိုက်ရအောင်။ဟုတ်တယ်ဗျာ။ကျွန်တော်တို့မနက်စာအတွက်မှတ်သားတာစောင်းနေနေဆိုင်နာရှူခင်းကိုကျွန်တော်ကြည့်ရဲရှည်ခင်းရအကျယ်ပဲအထက်မှာဘာငါးရရှိတယ်မသိဘူးငါးတာစားပါနမရစားအော်မနောက်တော့ပြန်ထလိုက်ပြီးရတယ်ကျွန်တော်တို့စားကြတော့ကြတယ်ဘတ်ဂျက်ကနည်းနည်းချိန်နေရတာဆိုတော့အရင်အိတ်မမနိုင်ဘူးဒီပေါင်းဘတ်ဂျက်စီတာဟုတ်တယ်ဟိုမှာဟိုဟာစမှုစားတရတော့ခုစီအော်မျိုးယူမယ်အော်အကြီးကငါတို့ပြန်ဥချနေတော်ရေးစားကြတော့ကြတာကျွန်တော်ကမကုံနာကြမလို့ transition ရဒီဘောကလစ်ပကံနေပဲကျွန်တော်ကောက်ပြီးတော့လွတ်လိုက်တယ်ကျွန်တော်အတိတ်မကုံနာကြဒီလိုတလေးဆိုင်ရုံနေမဟုတ်ပဲနေနောက်ပိုင်းမှာမန်လေးရဲ့အထင်ကြီးရနေရာလေးတို့ဖေးရတို့အဲ့လိုမျိုးကျွန်တော် vlog လုပ်ဖို့ရှိရမလို့ channel ကို subscribe လုပ်ရတယ် subscribe လုပ်ရပါအောင်မန်လေးရဲ့တလေးဆိုင်ဦးရင်ကကျုံးနဲ့မန်ချင်းဆိုင်ရှိနေရဆိုတော့ကျွန်တော်တို့ကျုံးဘက်ကိုထွက်ရတယ်ကျုံးတော့ရောက်ပြီကျုံးရောက်ပြီးတော့အဲ့ကျုံးကြည့်ကြပါမယ်အဲ့ဒါမသားပြီးလို့ကြလိုက်ရတယ်ကြလို့ရတယ်ဒီနေ့မှာတော့ကျွန်တော်တလိဆိုင်ရုံတစ်ခုလုံးရန်လုံးလိုက်ပါတယ်ဗါတို့အဲ့လိုနဲ့ကျွန်တော်တို့တလိဆိုင်ဦးရုံရောက်လာတယ်တလိဆိုင်ဦးရုံမှာလေကျွန်တော်တို့၃ယောက်ကလဲပြီးဘာမှမရှိတာဒီနေ့မှာတော့ကျွန်တော်တလိဆိုင်ရုံတစ်ခုလုံးငှားလိုက်တာဖြစ်ပါတယ်ဘာမှမရှိတော့ကျွန်တော်တို့ဝေပေါက်ကနေမှာနောက်ထပ်အနီးနားမှာရှိတဲ့တနေရာဆိုရင်အဲဝေပေါက်ကနေဖြန့်နေရအောင်ကျွန်တော်တို့စသွားကြတယ်အာဖြန့်လေးတွေကလေတော်တော်ကိုချစ်ဖို့ကောင်းတာငယ်တော့ဖြန့်လေးနဲ့ပတ်သက်တဲ့တချင်းလေးတောင်ရှိပါသေးရဲ့ရန်ကုန်တလိဆိုင်ဦးရုံကတချင်းလားမသိဘူးအဲအဲ့ဖြန့်လေးဟိုကြီးလိုက်ဒီကြီးလိုက်အဲလုံးပြီးသွားတော့ကျွန်တော်တို့ရေအဲဖြန့်ရလေလေးကိုမရှိရသလားအဲအပြေအပြေနဲ့ကျွန်တော်မြေပေါ်ကနေတဆင်ဖြန့်နေရနေမှာရင်းဒီငှက်စီသွားကြတယ်အေးမစ္စတာဘေးလိုမျိုးငှားထားတာမင်းဆူရတယ်ရငှားပေးတယ်ဟာငှက်တယ်ငှက်တယ်တပန်ငှက်တယ်ရောအာဝတ်တပန်လာတာရမသေးနဲ့လေဘာလို့တဆေးငှက်ပေါ့
ရေထဲမှာလေအဲ့ငှက်လေးတွေ့ရဲ့ဘာငှက်တွေလဲမသိဘူးဒီငှက်ကြီးကဆိုလုံးဝမျက်လုံးကြီးပြိုးပြောတော်တော်လေးကိုကြောက်ဖို့ကောင်းတယ်ပြီးတော့ကျွန်တော်တို့လင်းသားဒင်းသားကောင်တွေတွေ့ရဲ့ဒီထဲမှာတော့လင်းသား3កောင်လောက်ရှိရဲ့ပေါ့အဲ့အဲ့ဒီကောင်ကြီးတင်းတဲ့ကောင်ကအဲ့သူရေချိုးနေရပြီဘာလို့တတ်ချင်လဲဒီလိုဆက်ပါဘာမျက်ပါကြီးကိုကြည့်နေမင်းတို့မင်းတို့ Hello ကျွန်တော်တို့ညက်တွေရေချိုးနေရတယ်ညက်တွေရေကူးနေရတယ်အဲ့ဒီညက်တွေဆိုလဲအကောင်လုံးဝိုင်းပြောင်ပြောင်ရေကန်ထဲမှာငားချနေကြအကြည့်ရတာအဲ့ထဲမှာငားရှိလို့လားတကူကူတကူပေါ့အစာမရှိဘဲနဲ့လိုက်ရှာနေကြလားမသိဘူးပြန်လေဒီငက်ကိုကျွန်တော်တို့တွေ့ရတယ်ဟောလာခဏခဏပြုံးမယ်ပြုံးမယ်အေးကျွန်တော်တို့ရေငက်တွေကြည့်ပြီးတော့ငှက်နှောင်းမှရှိတဲ့နေရာကြားနေရာရှိကိုကျွန်တော်တို့သွားကြတယ်အဲဘဒူးကဘဒူးကမရှိဘူးဆိုတော့ထိန်းသိမ်းတဲ့လူကရှိလားမသိဘူးအပြင်ဖက်နေရာလေကလက်တန်းအတွင်းတို့မဝင်ရအဲ့ဟိုမှာအဲ့နေရာရှိသေးတယ်ဘာဘာအိတ်နော်အဲ့ဒါနဲ့ကျွန်တော်တို့အိတ်နေတဲ့ကြားကြီးကိုစပြီးတော့တွေ့တော့တယ်အိမ်နေတာလေချစ်တယ်လေဟိုဘက်ကတကောင်ကတော့ဟိုဘက်ရေကူးလိုက်မျိုးစားလမ်းလျှောက်လိုက်ရေကူးလိုက်လမ်းလျှောက်လိုက်နေလို့နေရ။အဲဒီနားကတကောင်ကတော့အိမ်နားအမီးလေးကိုထွက်လို့ကိုလိုတာကြည့်လိုက်တော့အမမအမမမြူတယ်ပြောတယ်။ဟာရေချိုးလိုက်ဟိုဘက်တော့ဆော့နေရ။ဘာ။အိုချီရ။အပေါ့ပါတော့လေတကယ်ကြည့်ပဲခေါ် online ကတချက်စာပဲရှိပါခုလို့လားကိုကြိုင်းနေလားပါဟုတ်ပါတော့ကျွန်တော်တို့ရေကြားကြည့်ပြီးတော့အနားမှာရှိတဲ့ဝက်ဝင်ရှိကိုတွားကြတယ်ချင်းလေးတော့ကြောက်ပါဟာဒီမှာဆရာကြီးရေဆရာကြီးရေအာဖရိကတော့ဖြစ်ပါ့ဟာဆရာကြီးရေဆရာကြီးမြတ်မင်္ဂလာပါချူဝဝေါ်နဲ့စမ်းပဲဘောင်းဘောင်းပဲဟိုဝင်တာဝဝအဲ့ဒီဝဝင်ကြီးလေတော်တော်လေးကိုလာတယ်ဟိုအနှဲရောင်နေနဲ့တော်တော်ကိုမိုက်တယ်ဒီထဲမှာအဖွဲလိုက်ကြီးအင်အားတောင်းနေဒီကောင်လေးကလေကကိုလိုရဲမကြီးဒီကောင်ဆိုရင်လေဆရာကြီးစတိုင်နဲ့ထိုင်နေပြအဲတော်တော်ကိုမိုက်တယ်ဒီကောင်နာမည်ဘယ်လိုပေးမလဲကောမန့်မှာတစ်ချက်ရေးခဲ့ပြီးပါဦးဆရာကြီးလို့ပေးမလားကျွန်တော်တို့ဝဝင်မျိုးစုံကိုကြည့်ပြီးတော့မိချောင်းရှီကိုတွားကြတယ်တပါကန်လေပါတယ်ဖြစ်။အမှန်ပြည့်။ဥိပါတယ်မရှိဘူးလေအမှန်ပြည့်။ကျွန်တော်မျက်လုံးကလေလောကကိုမမြင်ရတာတကယ်လို့တော့ကျွန်တော်အမေဆုံးတော့ရောက်သွားရင်မိချောင်းကိုက်လို့ကျွန်တော်အရင်ဆုံးရှော့မှာ။အေးဒီလိုမျိုးတော့မမြင်ရတာကမိချောင်းရှိတဲ့ကန်နေတဲ့ပါဆိုမိချောင်းကုံကတွေ့မှာမဟုတ်ဘူး။တစ်တုံးကြီးလို့ပဲထင်တော့ကျွန်တော်ကအစားလေးမိချောင်းနေနည်းနည်းလေးပဲရှိရလို့ထင်နေရ။နောက်ပိုင်းတခြားနေရာသွားကြည့်တော့မှမိချောင်းပေါက်စားလေးမွေးနေတာတော်တော်ကြီးကိုများတယ်။ကိုလိုလိုနောက်ပိုင်းဟိုအပိုင်းမှာတွေ့လိမ့်မယ်။တိုင်ဖိတက်သားလို့ဒီတလေးဆိုင်ဟောကလေကျွန်တော်တို့ကလွယ်ပြီးတော့ဘယ်သူမှကိုမရှိဘူးအဲနေရာကြီးတစ်ခုလုံးကိုလုံးဝရှင်းလင်းနေတာဟိုဘက်သွားလိုက်ဒီဘက်သွားလိုက်ဘယ်သူမှကိုမရှိတာပြီးရတဲ့ကျွန်တော်တို့စင်းကြီးမုံမုံရှိကိုတွားကြတယ်တော့ရောအဲစင်းကြီးမုံမုံကတော့မရှိတော့ပေမဲ့ဒီစင်းကြီးတစ်ကောင်ကျွန်တော်တွေ့ရစင်းကြီးကလေကျွန်တော်တို့ဟိုနှံမောင်းလေးမှုတ်ပြီးတော့နှုတ်ဆက်တယ်သူတို့ကမင်းတို့စီဦးမလားမင်းမောင်းမင်းမောင်းမင်းမောင်း
မြောက်မြတ်ကွင်းဖြူကိုလိုရဲမလေးမြောက်អော်လာតားမိုက်တယ်ណားတော့ជីမြောက်ခါလေးဟူဟိုဟူဟိုអော်ပြီးတော့အဲဆိုအဲဘာလို့ဘာလို့ဘာလို့ဒီညကပြီးတော့ကျွန်တော်တို့မြေခွေးអုပ်လေးနဲ့တွေ့ရယ်မြေခွေးလေးအချင်းချင်းဟိုဘက်ပက်လိုက်ဒီဘက်ပက်လိုက်နဲ့ရှောက်ဆောင်နေကြအဲ့ဒီမှာကျွန်တော်တို့လမ်းပြတန်ငယ်ချင်းလေးတစ်ကောင်ရတယ်။သူကလေဒီတလေးဆိုင်ရောတစ်ခုလုံးဘာလို့မှမရှိတဲ့အချိန်မှာကျွန်တော်တို့လိုက်ပြီးလမ်းပြပြီးရ။တကယ်လမ်းပြဆရာကြီးဆရာကြီးဖေဖေတော့အဲ့လိုဒီခေါ်လာနေရခွေးရ။ထွက်တယ်မနေနဲ့။ဟိုငါမင်းထွက်တယ်။ဖေဖေတော့မဟုတ်ဘူးမှာရှိနေတယ်။ဟုတ်ဟဲ့။လမ်းပြနာတွေ့တော့လိုက်။ငါလမ်းအဲ့ဒီမှာကျွန်တော်တို့လမ်းသွားနေတယ်လေ။တူးတူးဆက်ဆက်ဖြစ်ပြီးတဖို့ကောင်းတဲ့အရာတွေတခုတွေ့ရ။ကိုလိုတာကြည့်လိုက်တော့အဲ့မှာ။ဟုတ်ပါပြီ။哦。那個就。我這個去嘛,來,拿下去沒。住著啦嘛啦。住著啦來,拿著我擺沒。拿著曬了撤掉了。要了。都拿了。都沒了。背下了咧。住著啦帶贏,拿著其他救不了了。如果我寫。住著啦。ကျွတ်တားဘောကိုကျွန်တော်တက်ဖို့လုပ်ပေမဲ့တကယ်လို့မခိုင်မဲပြုတ်ကြသွားရင်ကျွန်တော်ရေကူးပြီးပြန်ရမှာဆိုလို့မတက်တော့ဘဲနဲ့အဲတခြားလမ်းပဲကျွန်တော်တောက်လိုက်တယ်။ဟာ ਈ တော့ဟိုအချုံအနေနဲ့ပြစ်တယ်ကော။ဟိုကောင်ငါတို့အဲ့ဘက်ကိုကြီးရဲ။ဆရာကြီးငါတို့ကိုပြောနေ။အဲ့ဒါပြင်ဟိုဘက်သွားရတယ်။အချုံအနေနဲ့ပြစ်တယ်ကော။မင်းပါဘူး။ခါကျဲတော့ဖြစ်ပါလိမ့်။အစူချုံနေနဲ့လေဖြူးကောင်းလေးအဲ့ဒီဖြူးကောင်းလေးနေရာမှာတကားတော်ဖွင့်ပေးထားတယ်ရဲ့အချုံနေတော့ပြစ်တော့မပြစ်တော့ပါစကားလေးတွေမှာတော့အချုံနေနဲ့ပြစ်တယ်နော်အော်ကိုလိုတော့ဘယ်လိုမြင်လဲကောမမတစ်ချက်ရှိခဲ့ပုံအဲ့ဒီကောင်ဆိုရင်ကျွန်တော်တို့ရှိကို AC ကိုလာနေရဲ့ဒီဘက်ကိုခုံလာမှာဒါကျွန်တော်တို့ကစိုးနေသူကတော့ AC ပဲတရရပဲတော်ကြည့်ရအောင်နိပြီးတော့ကျွန်တော်တို့ကြောင်နဂါကိုတွေ့ကြောင်နဂါကျွန်တော်ပြတခါမှတော့မကြဘူးအဲ့ဒါလေကြောင်နဂါဘယ်တော့မှရှိတယ်ဆိုပြီးတော့နေရာတွေလိုက်ပြီးရှာတယ်လုံးဝမတွေ့ဘူးအင်းဟုတ်ပြီဟုတ်ပြီပြင်ဟိုဘက်တော့မှာဟုတ်ပြီဟုတ်ပြီဘာကြောင်ဝင်ပဲကြောင်ရင်အကိုရေးပြီးရင်ဘယ်ဘက်ဆက်တော့မှာလဲဆက်တော့ဒီပြင်နေရာလေးလိုက်ပြပြီဟောဘယ်ဘက်တော့မှာကျွန်တော်လိုက်ပြပြီဟောဒီမှာလိုက်ပြမယ်လို့ရှိတယ်ကျွန်တော်တို့ကတလိဆိုင်ရုံထဲမှာလဲနေရကြမလို့ဆရာကြီးကကျွန်တော်တို့တလိဆိုင်ရုံဘယ်ကြီးသွားမလဲဆိုတာနေရာကြီးလိုက်ပြတယ်။ Rocket Rocket ဒီတလိဆိုင်ရုံရဲ့အထူးစမ်းဆုံးကဘာလဲဆိုတော့လေ။ကျောင်းမထက်တာလား။ကျောင်းပြရတော့ကျောင်းထင်းမပြီးရတော့ဘူး။ဒီကောင်ကအပေါက်ရှာပြီးပြေးမှာကျောင်းဆိုရင်ဘာလို့မတွေ့ဘူး။အဝေးပြင်းပဲပဲသွားမလဲ။အဟိုဘက်တော့မှာ okay အဲ့တော့လမ်းလိုက်ကြအကြီးတယ်အေးမယ်နော်တတ်ဖို့ရချင်းတော့ဘယ်လိုဆောင်တော့လဲဆောင်တော့ဘာဘောဆောင်ချင်တာလားအကိုမင်္ဂလာပါဖိုင်စားနော်ချူချွန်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 ဦးဟူတကြောင်တော်ရဲမှာတာငါဒီကောက်မြေတက်တက်ဆိုပြီးပြေးပါဗျအေးဟိုအကောင်ခေါ်လာပါအေးပန်ရိုးရိုးနဲ့တွေ့ပြီးအောင်ဘူးကဘူးကပွင့်နေမယ်ဟုတ်ရဟိုဘက်ကပွင့်နေမင်းမင်းဟောဟိုကလာပြီငါတို့စောင့်နေရဘယ်တော့မလဲဘယ်တော့မလဲကိုယ်ဘယ်တော့မလဲဘယ်တော့မလဲနေရာလိုက်ရှိတာဘယ်တော့မပြောကျွန်တော်တိုင်ကောင်ကျွန်တော်တို့ရေ Minecraft လာမာကိုလည်းအမှတွေ့ကြတယ် Minecraft တက်မှာပါတဲ့လာမာလေးလေကိုလို့သိရမလားတင်းတည့်ရလို့ကုန်းပေါ်မှာခြေခဲ့ပြီပေါ့ဆရာကြီးအောင်မှာငါတို့မလာသေးလို့သွားဖို့လမ်းပြတာဗာအရေးတွေဆရာရဓမ္မသားကြီးနိုင်ကြတော့ဟဲ့ဘာလို့တိတ်မလဲတော့ဘယ်လေးမှာလို့မိုးုံသွားတယ်ကိုလို့အခုနောက်ပြမဲ့ clip ကဟိုတော်တော်များများစိတ်မခိုင်းမကြည့်ကြပါနဲ့နည်းနည်းကြော်ပြီးတော့ကြည့်ကြပါဒီဟာဘာဖြစ်သွားလဲဆိုတော့ဟိုကဘာဖြစ်လာတာဟေးအဲရောဘာဖြစ်သွား
เออบากองไก่ตาบาผิดตาကျွန်တော်တို့လမ်းပြတဲ့ဆရာကြီးလေဘာကောင်ကိုက်သွားလဲဘာဖြစ်ဘာဖြစ်တာလဲမသိဘူးမြေကြီးတွန့်လိုက်ပြီးအဲ့လိုမျိုးကြီးဖြစ်သွားတာဟိုကျွန်တော်လည်းဘာလုပ်ရမလဲမသိဘူးဘာဖြစ်တာလဲအေးဘာဖြစ်တာဟဲ့ကဖားစိတ်နေတာဘာကောင်ကိုက်နေလဲဟိုအစိတ်မိသွားလားဘာကောင်ကိုက်လဲလို့လည်းမသိဘူးဟိုဒီကောင်မရတော့ဘူးထင်နေရနောက်ပိုင်းမှာဟိုဆရာကြီးကပြန်ပြီးထားလာတယ်တကယ်ဆရာကြီးဆိုတဲ့အတိုင်းပါပဲဟိုထပြီးဟိုဘက်ကိုပိုက်ပြီးသွားတိတိရလားမြေကြီးကိုလူးလိမ့်နေရကြောင်းလားဘာကြောင့်လဲမသိဘူးဒါမဲ့နောက်ပိုင်းမှာအဲနောက်ပိုင်းတက်မှာကိုလူကြည့်လိုက်ပါကျွန်တော်နောက်ပိုင်းကြမှာပြောတော့မယ်အဲ့လိုနဲ့ကျွန်တော်တို့ဟိုသွားလိုက်ဒီဇာတ်လိုက်နဲ့ဆက်ပြီးတော့သွားကြရအောင်အများကြီးပဲရပြန်ပါဟာဟောဆောက်ပါဘူးဟုတ်ကဲ့ဟဲ့ဒါတိုင်းနေပြီးတော့ကျွန်တော်တို့ Island Tap Move Move အဲအဲကားလေဟိုပါပါ Anime ပါဆိုလားအဲအဲ့ဒီကတ်တုန်းကားတွေကမြင်ကြားရလူမျိုးတွေပါတွေ့ရဲအဲချင်းတွေကတော့ကျွန်တော်တို့မတွေ့ဘူးကြားပဲတွေ့ရဲပြီးတော့ကျွန်တော်တို့ဒီ down နေလဲတွေ့ရဲ down နေတော်တော်လေးကိုလာတာကျွန်တော်တို့ကြတော့အတောင်မှန်ဖြတ်ပြီးတော့ကောက်မှပြောင်းကောင်းမဲ့လုတ်ပြိုင်အဲဒီမှာဒီ box click ကနေပူလို့လာဘာလို့လဲတော့မသိဘူးဆက်လီချုံပြီးတော့ကောင်းမှောင်ပတ်ပြီးပတ်သွားတယ်那就把它来嘛，我们回来嘛喂你。不搞反正。把人杀，把人杀你。杀你，杀你，杀你，抢不抓？抢不抓了。把这这这的。不比的，好不好？大米。谁买肉大米？我自己。哎，妈的，今朝肉大米包里吧，对的啦。အဲ့တော့ねကျွန်တော်တို့မျိုးကြည့်ဖို့အတွက်ဝင်လာခဲ့တယ်ကိုလိုလို comment မှာမျိုးဆက်ကောင်အမြန်ရေးခဲ့ပါဘာကွင်းနေမျိုးထွက်လာဘူးလို့ဆိုမျိုးကွင်းနေရတယ်မျိုးမဟုတ်ပါဟုတ်နှစ်ခါနေစိုးတာရေပေါ့ဟုတ်အမေကဘူးလေအရင်ကြိုက်တယ်ငါပဲဟဲ့ဘာလို့ပဲရှိရတော့သတိထားမယ်ဟာတကယ်လို့ကွင်းနေကွင်းနေတယောက်မှမပြောရင်ဒီပြန်ဆက်ဒီပေါ်တာလိုမျိုးမျိုးထွက်လာရင်ဟုတ်တယ်နားရမ်းပြတ်哦耶西的那么好比较那么好我跳出来吧好吧哦耶好吧我一公里还好吗哎西的那么地点把它都给写呀那把它地方地方高地方哦耶高地方来你去了哎呀你穿的这些鼻啊这些港里边穿到这边是也是这个都蛮贵的所以是不是蛮贵的所以穿到吗好吗基本一家的我也记得了好记得了好记得了对吗要看你要看你拿牌记得啊我我有怀疑怀疑呢他没有对呀了我有怀疑我有怀疑 Kangaroo Love Fist Did that 这是没有物理啊嗯没有物理没有物理没有物理哦那我没有物理好吗我的你黑不了你黑不了你我摸你看，没劲了。你妈的！油没动，太牛了。打开了。你算了，你算。哎，你算了，好吗？八杠八杠的，你妈八我跟你说了没有了我跟你说了没有了你这样拍戏啊我跟你说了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 哦提拿嘛提拿嘛的搞提拿嘛的搞哦应该提不要了我忘记了你敢的应该提要了哎
ไอ้มาเลยจนเราเลี้ยงเลี้ยงชาวตาเลี้ยงดีอ๋อดีเลี้ยงดีอะไรแต่เขาไม่เก่าอย่างโอ้ไม่ใช่เว้ยทีนี้มาเลี้ยงไม่แข็งท่าราราจังลำเดียวเลี้ยงเลี้ยงภาษาเลี้ยงจนไม่ใช่ด้วยต้องทำอย่างเดียวถ้าเขาเป็นเรื่องเดี๋ยวจะลงท่าอย่างเดียวฮัลโหลวิวิกราบิโอโลยินเนี่ยเอ๋ยเบียวตัวเราจนเราดีกว่าเลยกันเลยในด้านนี้เนี่ยสบายตาบ้างไหมအကျွန်တော်လေးချင်တာမှာကြာပြီပဲဟိုဘက်ကြီးလိုက်ဒီဘက်ကြီးလိုက်နေလေးပေါက်လေးဆိုရင်ဟိုဘက်မှာတန်းစီပြီးတော့အများကြီးပဲအိတ်နေကြဒါနဲ့လက်တွေကဥကနေပေါက်တာလားအကောင်ကနေပေါက်တာလားကိုလိုလိုတည်ရင်ကိုမမရေးခဲ့ပေးပါလေးမိချောင်းပေါက်လေးအများကြီးပဲမွေးထားပေါက်စာလေးမလိုဘူးအရန်ကိုချေဖို့ကောင်းနေကြကျွန်တော်ကဒါစူးနေရဝီဗီခရက်ကဘေးကနေအိတ်ပြောနေတာလှုပ်တောင်းမလို့အဲ့ဒီမှာနိုးပြီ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 တော့ကျွန်တော်ဘယ်ရောက်တာရောအော်မင်းပြောနေလားအကျွန်တော်တို့မိချောင်းလေးအဲအဲအဲ့ဒီမှာဒီမိချောင်းအတန်အားလေးကိုလိုနားထောင်ကြည့်လိုက်ဟိုအဲဘယ်ဘယ်လိုပြောမလဲမိချောင်းကလေအဲ့လိုအတန်ထွက်မယ်လို့ကျွန်တော်ကိုထင်ကိုမတင်လားฮะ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 งาได้บ่บ่เจ้าแน่ถั่วเลยอ่ะไอ้ตะคุตะคุตะคุไอ้มานี่จนเราเทนไล่ตานี่มีจ้องนี่อ่ะจ้องแน่ตัวမျိုးถั่วพี่รอต้าก้องนี่โหญ้าขอผู้โหลไอ้โหลเทนเนี่ยจนเราเนี่ยโหเนี่ยเฮ้ยมีจ้องอ่อนมียาโหลล่ะหายดีอ๋อเจ้าอบอมาอ๋อโอเคมาเฮ้ยมีเจ้าอย่าเอ้ยอ๋อเจ้าบาลุไอ้บ่อยอกนะพี่ชินเนาะดิเสียตะมาจองอ่ะอบอก็นี่ทายอ๋อนะมีเจ้าแกบอกอ่ะดิไอ้ไอ้หน้ามาตูเป้งมีนี่โหลล่ะတော့ไม่ดีอือมีเจ้าป๊อกซะดิตูก็บ่มาတော့ไม่รู้หรอกป่าวได้อีอ๋อนั่นสิอ๋อกําลังชื่อเลยกําลังชื่อเส้นนี่ถุยเลยเส้นไหนอ่ะไม่ชื่อเราชื่อไหนถุยอ่ะฮัลโหลအဲ့ကူတဲ့ဝင်လို့ရတယ်ဟုတ်တယ်ကျုံတဲ့ဝင်လို့ရပုံမှန်လားကျုံတုံးကြည့်တယ်ပါလားကျုံကြည့်တယ်တွေ့ရင်တုံးကြည့်ပါကျွန်တော်တို့သွားတာ8နာရီလောက်ကနေတော့7နာရီလောက်ပဲရှိသေးတယ်။အဲ့ဒီမှာလေကျွန်တော်ခိုးတဲ့ကောင်တွေ့ရယ်ခိုးလေးကိုနာမည်တောင်ဘယ်လိုပေးရမလဲစဉ်းစားနေရုံရှိသေးတယ်။ तू ကကျွန်တော်နာလာပြီးတော့ကောက်ပြန်လာ။အဲ့ခိုးကြည့်ပြီးတော့တော့လေဒိုင်လိုဆောကိုကျွန်တော်တို့ကြည့်တယ်။အဲ့ဒီမှာဒိုင်လိုဆောရုပ်ကြီးနေကောင်။အဲ့ဒီကောင်နာမည်ကိုကိုလိုတို့တင်ကောင်းမမှာတည်းဆဲရေးခဲ့ပြီးတော့ဘယ်လိုကောင်းရမလို့ကျွန်တော်လှမ်းဆိတ်တော့မလို့လို့ဘာလို့လို့နဲ့ဟိုအကြီးရမုန်းနေကိုလှမ်းကြည့်နေအောက်ကမုန်းနေ။ဘောပြူကိုကဖင်ပြတဲ့ကောင်နေရဒီကောင်။အဲ့ဒီမှာတော့ white မှာတော့ nickel ပေါ့။ Tula Rally Giosa Religiosa and Mayline. All the best are with Feta. Oh. Oh. Nice. Come on. Come on.โอ้ยโอ้กองง่ายกองอีเซ็นไปล่ะจนเราโหลั้นปะไปเกเรเสียอีเลยตูပြောจ๋าน่ะတော့อสาใส่มิดว่ะเลยပြောเลยดีนาวป้ายคลิปก็กูโหลโหลใส่ไม่กันไม่จี้จ๋าพวกจนเราเปลี่ยนเลยเอ๊ะเดี๋ยวโอ้กองไม่หลุดတော့อย่ามีลงนี่แหละเตยได้ဒီတလေးဆိုင်ဟိုထဲမှာကျွန်တော်တို့တီချာလမ်းပြပေးခဲ့တဲ့ဆရာကြီးဒီဘာလို့များအစာစိတ်ကျွေးလိုက်ကြပါလဲကျွန်တော်တို့ဒီတလေးဆိုင်ဟိုတော်တိုင်းဆရာကြီးကိုအမြဲတတိယနေပါပါ comment မှာလည်းကိုလိုတို့ဆရာကြီး RIP ဆိုပြီးတော့တီချာလေးရေးခဲ့ပြပါအဲ့လိုနဲ့ပဲကျွန်တော်တို့ဒီတလေးဆိုင်ဟိုအားဒီမှာခက်ခဲလိုက်တော့တယ်ไปเลยไปเลยไปเลยครับแต่ไม่โอ้ยอายก็ได้สิทายทายๆๆไปเลยไปเลย